အားလုံးပဲမင်္ဂလာပါရှင်။နေအောင်နွေအော်ရီယို channel ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာတော့စာရေးဆရာမကြည်အေးရေးသားထားတဲ့နှက်ခမ်းထူမဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြပေးချင်ပါတယ်ရှင်။ဝတ္ထုတိုလေးမစတင်ခင်မှာ channel လေးကိုလည်း like and subscribe လေးလုပ်ထားပြီးဖို့တောင်းဆိုပါရရှင်။နှက်ခမ်းထူမယခုတော့သူမကြိုက်တော့ပြင်လို့မရနိုင်ဘူးထင်ပြီးစိတ်ပြက်ရတော့နောက်ဆုံး၌တင့်မှာရှိသည့်မလှမပသောစိတ်ပိုင်းကိုအကျယ်ချဲ့လိုက်ပါအလှတရက်ပေါ်လာပါလိမ့်မည်ဟုသောစကားအရထူဝန်းဒီကိုဘောလုံးဒီကလေးလိုဝိုင်းဆက်သောနှကန်းလိုပွင့်နေအောင်ပို၍ထူဝင်းအောင်စိုးစိဖြင့်ပုံချ၍ဆိုးလိုက်သောနှကန်းကိုပင်14-5နှစ်ရွယ်ပြဆက်ယူမကလေးများကလှသည်ထင်လေပြီသူတို့ရဲ့ချစ်စရာနှကန်းပါနှကန်းစုနှကန်းကော့ကလေးများကိုထူအောင်ဝင်းအောင်နှကန်းအပြင်ကိုကြော်လွန်၍ဆိုးကြလေပြီရရှိလာသောနှကန်းစုနေပုံအကျိုးကိုပင်ကျဉ်းနှက်ကြသည်နောက်ဆုံးအသက်30ကျော်ပြီဖြစ်၍အိမ်တွေလည်းမပြတ်လောက်အောင်နှုလည်းနှုအောင်ဖြက်လက်တလက်နှွဲတလက်လှုပ်လို့ရသည့်အမှုရာကိုတသွေမတိန်တူအောင်တူကြတာအတော်သဘောကျစရာလို့ထင်ကြလေတော့သည်ပြဆက်မင်းသမီးခင်နှင်းတို့သည်တကယ်စင်စစ်လှပသည့်သူသားရည်မျက်လုံးမျက်ခုံးနာဒန်ထပ်ပင်နှကန်းကစွန့်သွားသည်ကိုရည်ကျင်လို့မဆုံးနိုင်ပေယခုတော့ပူစရာမရှိပြီထို့ပြင်မမေမွေးကလေးကဖေဖေချန်ကအမွေရသည့်ထူဝင်းလာသောနှကန်းကိုယခုတော့ကျေးဇူးတင်ရသည်ဒီချိုရင်းချက်ကြောင့်ပင်သူပြဆက်အလုံးမှာကြိုးကြိုးစားစားရှိခဲ့သည်သူငကိုကပါရမီရှိတာမှန်တော့လဲကြိုးစားမှုမရှိလျင်ယခုလောက်တချိန်တိုးကြီးဇက်ထုတ်တထုတ်တွေနဲ့ကြော်ကြားလာဖို့မရှိခင်းနှင်းတို့ရဲ့နှကန်းပုံလဲနှကန်းဆိုးစေးကြော်ညာမှာပါဖို့မရှိယနေ့ညဖို့လဲသူဒီနှကန်းကိုထူတဲ့ထူဝင်အောင်ဆိုရပေအောင်မည်ပြဆက်မှာချစ်မောင်လေးအမည်ရှိကိုထက်ငယ်သူကိုကြိုက်မိတော့အမကြီးရွယ်မှာပါဝင်ကပြရမည်ဒီတော့လေသပင်ကအကွေ့လိမ်များကလွဲ၍ဘာမှထူးထူးဆန်းဆန်းလုပ်ခွင့်မရအရင်တလောကရောမခက်ကိုရိုက်ပြတော့အင်္ဂလိပ်ရုပ်ရှင်ကြည့်ပြီးမှအကြံရလာတော့ကျစ်ဆန်သွဲနည်းတစ်မျိုးကိုပင်သုံးခွင့်မရတော့မိကျော်ပတ်တော့ပတ်လို့မဖြစ်သိရင်သွားလိုက်မယ်ဗန်းလို့ယခုခေတ်ခေါ်ကြသည့်ပါမုတ်ချိုဝိုင်းထက်ကလားပရာကျော်နှင့်ပူတူသောသပင်ခွေဝိုင်းကိုပင်အင်္ဂရိရရနောက်စိတ်ခတ်တက်ထုံးရပြီးတော့မည်ပြီးတော့ဖဲပွင့်အပြာကလေးတက်လိုက်မည်ပြီးတော့မှမောင်လေးတွေကြိုက်တတ်သည့်အသက်ကြီးသဖြင့်နှွဲလိုလဲကောင်းတကယ်တော့လဲနှုတုံးပြူတုံးရှိသည့်အမကြီးတရံပေါက်ပြီးမည်အဝေစားကလည်းအင်ကြီးလက်စကားထက်စမ်းဝစ်လို့မရပြန်ပြီလေပင်ကော်လာတောင်ထဲ့တာတောင်ပြဆက်ဆရာကကြိုက်ပါမလားမသိဆရာတန့်ကလည်းအင်မတန်မျက်စိမြင်တတ်သည်သူကမင်းသမီးအယုတ်ဆိုးမှထက်တဘာဝကြအောင်ဟာကိုပိုလို့ဂယုစိုက်တဲ့သူတည်သို့တော့မင်းသမီးလို့သူကလည်းကိုအလှတော့တိတ်ပြက်မခံချင်တာမိမတယောက်နေနဲ့လေနားလေခွင့်လို့ဆရာတည်ဘာပဲဖြစ်ဖြစ်ဒီပြဆက်မှာသူဒီခါတိုင်းလိုနှုနိုင်တယ်များနှုအောင်ပြင်ဆင်ခွင့်မရသည်မှာတေချာလေတော့နှကန်းကိုပို၍ထူဝင်းအောင်ဆိုကအလကားနေရင်စူတူတူနေစီချင်းဖြစ်ပြီးနှဲချင်သည့်တံကိုဖော်ရမည်တည်ပါနေရောဆိုးရအောင်မလားကွယ်ရဲရဲဆိုးရင်ဟန်ကြမည်မထင်လက်သေးများကိုအယောင်ဟောင်းအနီရဲရဲကိုဖြတ်ပြီးခရမ်းညူအောင်ဆိုးရမလားပန်းနုသွေးကလေးပဲအေးတင်ရမလားဆရာတန့်ကဘာပြောမလဲခရမ်းညူအောင်ဆိုးလျင်နှကန်းဆိုးစေးကိုလည်းအပြများများပါသည့်နှင်းစီညူသွေးကိုရှာရမည်ပန်းနုအောင်ဆိုးလျင်တော့နှကန်းဆိုးစေးကိုသွေးအောင်ကြွသည့်ဟင်းသာပဒါသို့မဟုတ်ချယ်ရီတီးအောင်ရှာရမည်ဆရာတန့်ကတော့ခုလိုမှန်ကြည့်ပြီးအလှပြင်မှုစိတ်ကူးနေရထက်အမူအရာလေးချင်းမှုကိုပဲလူလားမှာပဲသူကငါ့ကိုအယူမခန်းတို့မအေခန်းတို့မှာရဲရဲလှုပ်စေခြင်းနဲ့ငါကလည်းအသက်များနည်းနည်းငယ်ရင်စွန့်ဝင်ပါရဲ့ခုတော့အောက်ခြေမခိုင်တော့အမြင့်သိမ့်မတက်ရဲဘူးပရိသတ်ကငါဘလို့နေအုံးဝင်ဆိုင်ပြီးလက်နဲ့လှမ်းလျှောက်လှတယ်ရင်နဲ့ထင်ဒီအထိဆွဲမှာပဲလှုပ်ရင်းမယ်ခုနှကန်းအတွက်တော့1000ကျော်ပြီဒါပေမဲ့သွားကလေးတွေတော့ဂယုတစိုက်အယောင်တင်ရမယ်အဲ့ဒါအရေးကြီးတယ်ဒါတွေကလည်းနှကန်းထူတာဖွင့်လိုက်ရင်ဖွေးကနေပေါ်လာပြောင်လက်လာမှချစ်စရာဖြစ်သွားတာပေါ့ကဲဇက်တိုက်မယ်ဟေ့ဟုဆရာတန့်သည်အချိန်ထောက်တစ်ချိန်မြောက်ပြောလိုက်၏ဆရာတန့်သည်40ကျော်စားပြီး၍လူသဘောကိုကောင်းစွာပေါက်ပြီးဟုသူ့ကိုယ်သူထင်နေပြီသူသည်ကိုစိတ်ညှို့စရာလိုထားကပြဆက်ကြီးပြိတ်သက်ကိုထင်တယ်လို့မှွေလိုစိတ်ရှိသည်သူကငိုစေရီစေခြင်းတယ်လို့ပြိတ်သက်ကငိုသည်ရီသည်ကိုမြင်လျင်ပင်မန်းသမျှပြေကအမျက်ငွေပင်ဂယုမဆိုင်ခြင်းပင်
သူ့ပြဆက်များနာမည်ကျော်တစ်ထက်ကျော်လာကဘယ်မင်းသမီးမဆိုသူ့လက်ထဲရောက်လျင်အသွေးတစ်မျိုးပြောင်းကပြဆက်နေမှအောင်မြင်လာသည်ဟုစကားဖြစ်ခဲ့လေပြီဆရာတန်သည်ကျင့်တတ်တော်လဲဘဝင်မြင့်အောင်နေကငကိုအတိုင်းပင်ကြိုကြိုဆဆတင်ပြပေးလေးရှိသူကိုယ်တိုင်ကလည်းစိတ်ကူးညံဖွံ့ဖြိုးအောင်ရုပ်ရှင်ပြဆက်နှင့်ပတ်သက်သည့်အကြောင်းအရာချက်လက်များကိုစုတတ်သည်အကျိုးရှိမည်ထင်ရင်ရုပ်သေးစဉ်ဆိုင်းဝိုင်းမှာပင်ဝင်၍ပင်အောက်ကျနောက်ထိုင်တညလောက်လှုပ်သည်ဆရာတန်၏အရေးချင်းတစ်ခုမှာကိုလူကိုနိုင်ခြင်းပင်သည်သူသည်ဘယ်ချိန်မှချော့ရမည်ဘယ်ချိန်မှခြောက်ရမည်ဆိုတာကောင်းကောင်းသိသူသည်ပြဆက်ကောင်းမှုအတွက်လူရှင်တော်နှင့်တွဲပြီးအရက်တောက်เสียအကွက်တွေ့လျင်လည်းမငင်းရှောင်မိမဝါသနာပါသောပြဆက်မင်းသားကိုပင်အကျင်တို့အတင်တို့အခင်တို့စီပို့ရမည်အချိန်မှာပို့သည်သို့တော့သူ့ပြဆက်ထဲ၌တော့စိတ်ရောကိုယ်ပါလှုပ်စီလိုသည်သို့မဟုတ်လျင်ငကိုရှိသည့်အသက်ထက်ကြီးရင်သည့်ဟန်ပန်လေးတန်းကိုဆောင်ကအနော်ရထလမ်းမှတကြောကြောအော်ရောင်းသောတမတ်တန်ကျိန်ချောင်းသေးသေးကလေးဖြင့်ပြောင်သလိုလိုနှင့်အရှိုးတင်အောင်လူရှိမျက်နှာနီယုံရိုက်ခါဆုံးမတတ်၏ဒါနှင့်မရလျင်ငွေနှင့်ပတ်သက်ချိန်မှာညှင်းဆဲနိုင်သည်မြညှင်းဆဲ၏ဒီလိုနှင့်မှမပျော်ပြောင်းသည့်ခေါင်းကိုမူပြဆက်မှာလုံးဝမပေါ်ရအောင်ကုမ္ပဏီမှထုတ်ပစ်စီအောင်စာတင်၏ပြီးတော့ဘသူကမှကြည်ကြည်ပြူပြူလက်မခံခဲ့အောင်လဲနီးမျိုးမျိုးနှင့်ကြံဖန်ကချိုးတတ်သည်သို့တော့ဆရာတန့်ကိုမလျော်ကန်စွာဂလန်ကဆန်လုပ်သူသည်ပြဆက်နေမှထွက်လျင်ထွက်မထွက်လျင်ဦးကျိုးကသူ့ချီရင်း၌ခြိတုပ်ပစိုးဖြစ်ရမည်သည်ခင်နှင်းတို့သည်သူ၏လက်ရင်းတစ်ပည့်တစ်ယောက်ဖြစ်ကာသူ့လက်ထဲမှပင်ထင်ရှားလာသူသည်ဆရာတန့်သည်ခင်နှင်းတို့၌သပင်ပါရမီကိုမြည်၏ခင်နှင်းတို့ကိုဒီထက်အသက်ငယ်ငယ်မှာတွေးလိုက်လျင်ယခုနေအမေရိကန်ပြည်ဟောလိဝုဒ်တို့ပင်ရောက်အောင်တက်နိုင်ပါရဲ့ဟုတွေး၏ယခုတော့ခေါင်းနဲ့မာခြင်းသည့်အရွယ်မှအယိုးရင်းမှကိုနှင့်တွေ့လာသည်၆ချမ်းဖြီးဖြန့်လို့မရသောအရွယ်သည်ဆရာတန့်ကအသက်ငယ်သည့်ကြီးသည်ကိုနို့သည်ရင့်သည်ဟုသောအချက်နှင့်တွဲ၍စဉ်းစားသည်မဟုတ်တကယ်ပညာရှင်သည်ဘယ်တော့မှမအိုဟုယုံကြည်၏ခင်နှင်းတို့ကိုငယ်စေခြင်းဒီမှာသူ့လက်ထဲ၌အယုတ်တပွဲလွှဲ၍ခိုင်းကျင်တိုင်းခိုင်းကျင်ခြင်းတစ်ခုအတွက်သာသည်ယခုလဲကြည့်လေခင်နှင်းတို့သည်အင်မတန်မှသူ့ရုပ်အတွက်သူစိတ်ပင်ပန်းနေသည်နင်းလောက်လှတာရှားပါတယ်ဟာဒီလိုတဖိတ်ဖိတ်တောက်နေတဲ့မျက်လုံးမျိုးမဆွဲပဲအလိုလိုနဲ့နေတန်းနေတဲ့မျက်ခုံးမျိုးဒီလိုကော့တဲ့မျက်တောင်မျိုးပဲရှာပါအောင်နှာခေါင်းကလည်းအဖျားမဆိုတလောက်ကလေးငေါတာကလွဲလို့ဘာမှဆိုစရာမရှိဘူးဒါမျိုးကိုရောမနှာခေါင်းလိုတောင်စုံမတ်တတ်သေးရဲ့ဟောအသားကကောဝင်းလိုပါဗျာဝက်ချံပေါက်အောင်သာအစမလုံးနဲ့ခုအစားတောက်တိုင်းနေဘယ်တော့မှအရေးမတွန့်ဘူးကဲတော်ရောပေါ့ဘာကြောင့်လှပြီးသားဟာလှချင်နေရတယ်လဲနင်းစိတ်ထဲမှတ်ထားစမ်းငါဟာမှဲ့လဲလှတယ်ရွယ်လဲလှတယ်အဝတ်စုပ်ပြက်နေလဲလှတယ်ခေါင်းဆုပ်ဖွားနေလဲလှတယ်လို့ပြီးတော့ငါခိုင်းတာကိုရဲရဲလှုပ်စမ်းသားဟာဆိုရင်ဝါကနေတန်းလိုက်အပြုံးကလေးတည်မနေနဲ့ဤသို့အားရပါရပြောခဲ့သည်ခင်နှင်းတို့ကမျက်လွှာမေးသွားကဆရာကတိသားနဲ့ကျမကပါဇက်သိမ့်မှမလှတာဟုဖြေသည်အေးဗျနှခမ်းကထူပါဗျာဟုပေါ့ပြောလိုက်တော့လေခင်နှင်းတို့သည်အသက်30ကျော်၌နှခမ်းတူသည်ဖြင့်ငိုတံပါလာကကျမသိစိတ်ညစ်တာပဲဆရာဘယ်လိုလုပ်ရမလဲမသိဘူးပုံမျိုးမျိုးချပြီးဆိုလဲလှမလာဘူးဖြတ်တာပြစ်ချင်ပါရဲ့ကျမဖြင့်ပြဆက်ကနေရင်သတိရရင်ဘာဆက်ပြောရမှန်းတော့မသိတော့ဘူးပါဇက်လှုပ်လိုက်တဲ့အယုတ်ဆိုးပြီးထင်နေတာပဲပြိတ္တကကျမနှခမ်းကိုကဲ့ရဲ့နေတယ်ပဲထင်တယ်ကျမငငယ်ကအပြိုဖြစ်စားကများအမြဲတမ်းလက်ကင်ဘွားနဲ့အုပ်ထားတာပဲဟုဆိုသည်ထိုအခါမှစ၍ဆရာတန့်သည်ခင်နှင်းတို့ကိုနှခမ်းမှကင်၍နိုင်သည်ဟုသိလေ၏ဟေးဒီမှာနားထောင်စမ်းငါအလှပါတကူတယောက်ပြောတာကြားဘူးတယ်အဲ့ဒါကိုစာနဲ့ဆွဲပြီးမှန်မှကတ်ထားအလှပြင်တိုင်းလိုက်နာပြီးလို့တင့်မှာရှိသည့်မလှမပသောအစိတ်ပိုင်းကိုအကျယ်ချဲ့လိုက်ပါအလှတရက်ဖြစ်လာပါလိမ့်မည်အဲ့ဒါတဲဟုတ်တယ်အင်္ဂလိပ်မှပိန်များဖနက်မြင့်စည်းပြီးအင်ကြီးကြက်ကြက်ဝတ်ပြီးထင်းမြင့်မြင့်ရှိရှိကိုလွှဲပြီးရှောက်သွားတာမြင်ရရင်တဲဆန်းနဲ့အလှပဲလို့မထင်လားအေးသူခါသေးမှာလဲတိုင်းရှိရှိမှာနှွဲ့အောင်လို့လဲစည်းတို့ခါးစည်းတို့တလွင့်လွင့်ပတ်စည်းထားတာမျိုးပေါ့တက်ရမယ်ပေါ့ဟာဒီကြံတိုင်းသူနှခမ်းသည်ပို၍ထူဝင်းလာပါယခုတော့ပြိတ်သက်ဆိုရာနှခမ်းတရက်ဖြစ်လေပြီကဲဇက်တိုက်မယ်ဟိဟုဆရာတန့်သည်1002ကြိမ်မြောက်ပြောလိုက်ပြီးတခွန်းကနှခွန်းပြောရသဖြင့်စိတ်ထွက်လာဟန်ကြီးမျက်နှာထားတင်းလာရာအားလုံးပင်10မိနစ်အတွင်းကိုယ့်နေရာကိုရောက်ကအသင်ဖြစ်ကြလေ၏ဒီအဝတ်တိုင်းပဲလားအေးတိတ်တော့မဆိုးဘူးငါမကြိုက်တဲ့စင်ပြင်ထားတာတယောက်နှစ်ယောက်တော့ရှိတယ်ခုဇက်တိုက်ပြီးမှပြောမယ်
ကဲစပြီပြဆက်မှာအချိန်ချင်းတိုက်ပြီးပြီဖြစ်၍ချိုယွင်းချက်များတိတ်မရှိဆရာတန့်သည်တိတ်ပြောစရာမရှိသဖြင့်ကျင်းနဲ့တော်လဲကျင်းနဲ့ကြောင်တိတ်မပြပဲအေးပြိတ်သက်ကြိုက်ပါစေလို့ဆုတောင်းရတယ်ခုတော့ကြော်ညာတွေလည်းတိတ်ထုတ်ထားတော့တော်တော်မျှော်နေကြတယ်ကွလာစမ်းရက်နဲ့တိုက်ပြီးယုံတင်မှာမို့လူလဲတိတ်တိုးမှာပဲမင်းတို့နာမည်ကျော်ဖို့မင်းတို့ကြီးပွားဖို့မင်းတို့စူးစမ်းကြဟိမင်းတို့ငါတို့ကဒါနဲ့အသက်မူရတာဒါကိုပေါ့ထားလို့မရဘူးဟုပြောကချက်ချင်းအတန်ပြောင်းပြီးကဲဝတ်ပုံစားပုံမကြိုက်တဲ့သူတွေနာမည်ခေါ်မယ်တိတ်ကြစမ်းဒီဘက်မှာခါးလိမ်ပြီးရက်နေတဲ့တောက်ကြကဘာကိစ္စဟာဝင်ရန်ကွက်ကျဲဝေးရတဲ့ဒါဝတ်တာနဲ့မင်းကိုအပြက်ကောင်းတဲ့လူရှင်တော်လို့ထင်မတဲ့လားခုကဟာဝင်ရန်ဝတ်တဲ့ခင်မဟုတ်တော့ဘူးစေးချောင်းသားတွေဝတ်တဲ့ဂျူတီကုတ်ချုပ်ဝတ်ရင်တော့ပိုစီရောအောင်မယ်ဇက်ခုံပေါ်မှာမင်းကိုဟာဝင်ရန်ရှက်နဲ့မမြင်ရစေနဲ့မစိန်မြကြီးကလည်းဒီကလတ်တက်တဲ့ဂျပန်ပါတိတ်စင်ကိုတစောင်းကြီးရွက်ပြီးဘာကိစ္စဝတ်ရတယ်လဲခမားပိုက်ကပူပေမဲ့တက်အောင်ဝတ်ရင်ဝတ်လို့ရတယ်ခမားကကိုဂါဝင်ချွတ်ပြီးထမင်ဝတ်စား12နှစ်သမီးလေးများအောက်မေ့နေသလားပြီးတော့လုံကြီးအပြော့ကိုတိတ်မဝတ်ပါနဲ့လို့ပြောတာဘယ်နှခါရှိပြီလဲကိုလုံးကိုပေါက်ကစိုးရတဲ့အထဲခမားကလည်းဘိုက်ပူရင်လူရီရောအောက်မေ့သလားဟိုရင်းသမားတွေကတော့ဒီထက်တသက်ရက်ပြင်နိုင်ရင်ပြင်ကြပါတော်ပြီအယောင်ဆက်ပုံတွေဟန်ကြပါရဲ့မင်းသားကိုခင်တင့်ကလည်းဟန်ကြပြီဘိုကေနည်းနည်းရှည်တာတခုပဲရုံမတင်ရင်3ရက်လောက်ကြိုပြီးစပင်းညှက်လိုက်အောင်မခင်နင်းနုကတော့အားလုံးဟန်ကြပါပြီဒါပေမဲ့ကိုခင်တင့်ကပထမအချိန်လူပြိုစကားပြောမရလို့ထွက်သွားတဲ့အခန်းမှာမျက်နှာမော့ပြီးကျန်ခဲ့တော့မိအောင်ပဲလှည့်ပြီးမော့ပါကဲပြန်လှုပ်စမ်းထိုအခန်းကိုပြန်၍တိုက်မိခြင်းသည်ပင်ပြဆက်ကို2ရက်ရွှေ့ရခြင်း၏အကြောင်းရင်းပင်သည်ခင်နင်းနုသည်ဆရာတန်း၏ခိုင်းစေချက်အတိုင်းကိုပင်ကိုခင်တင့်ခေါင်းငုံ၍ထွက်သွားစေမျက်နှာကိုမိအောင်ဘက်သို့လှည့်၍မော့ကာကြံရစ်လိုက်ရာကံကြမ္မာဆိုးဖန်သည်ဖြစ်၍သူ၏အထူးဂရုပြုထူဝင်းအောင်ဖန်ထားသည့်နှကန်းသည်စိုးစေးတင်စားမှုအယောင်တစ်ဖိတ်ဖိတ်နှင့်ဘလို့မှမလှသောတောက်သူစိုက်ကထိုခံမကြသောတောက်သည်ဆရာတန့်ရက်နေရာသူ့မျက်စိဆက်ဝန်းအလဲတက်တဲ့သို့လာ၍စိုက်လေ၏အောင်မလေးပြားဟုဆရာတန့်ကအော်၏မခင်နင်းနုရဲ့ခမားနှကန်းကလည်းငကိုထူရတဲ့အထဲဒီလိုအထက်မှာနှာသီးဝအောက်မှာမြေးပြရောက်မတက်ပို့ပြီးဆိုးတာကတစိမ့်လွန်လာကြီးဗျဘယ်နဲ့ခုလိုမော့လိုက်တော့မျော်ကြီးဖင်ထောင်ပြရနဲ့မတူလားပြိတ်သက်တို့ပြဆက်သမားများကဝါးကနေရီလေ၏နှကန်းဆိုးရမှာလဲညံ3ပါဦးမှာပေါ့ဗျာအမလီအိပ်ပြက်နေတာ73လေးညရှိပြီခုမှပဲမျက်စိကိုကျဲသွားတာပဲတကယ်ပင်ဆရာတက်သည်ပင်ပန်းလှပြီးဖြစ်၏သူသည်ဘာမဆိုကိုယ်တိုင်လောက်ရမှကျင်းတဲ့သူဖြစ်၍ပြဆက်တခါယုံတင်နေရင်သူလဲဆေးယုံတင်ရမတတ်ပင်ယခုလဲသူသည်အိပ်ပြက်လွန်းသည့်အထဲနေ့လေလဲနားနေခွင့်မရရာစိတ်သည်အလိုလိုနေရင်အထိမခံသည့်ကျွေပကံလိုအဲ့ရာအကျောပေါင်း1000နုနေနေသည်ဖြစ်၍မစင်မချင်းပြောမိခြင်းပင်သို့တော့စကားဆုံးလျင်သတိရ၏သတိရလို့ကြည့်လိုက်တော့ခင်နှင်းနုမရှိပြီငိုယိုပြီးပြေးထွက်သွားပြီသည်ဆရာတက်သည်ကြီးစွာနောင်တရ၏ခင်နှင်းနုဟာတကယ်တော့တီးအခန့်နိုင်ဆုံးညံအထက်ဆုံးလှလေအလှဆုံးတပည့်မှာပါဘလို့ပြန်လို့စိတ်ပြေစေပါမယ်သူမခံနိုင်ဆုံးနှကန်းကိုမှငါနဲ့ထိမိလေခြင်းကွယ်ပြဆက်ပြဖို့ချင်းရက်မှာလဲ2ရက်လိုပြီခင်နှင်းနုသည်လဲဘသူကိုမျှအတွေ့မခံသည်ဆရာတန့်ကိုယ်တိုင်ခင်နှင်းနုအိမ်သို့လိုက်သည်မှာ၄ခေါက်ရှိပြီခင်နှင်းနုအကြီးအကျယ်ဖြားနေပါသည်ဆရာဝန်ကလူတွေ့မခံရပါဟုသောအဖြေသာရ၏နောက်ဆုံး၌ခင်နှင်းနုငါမားသွားပါတယ်အိပ်ပြက်နေလို့ကြောင်ချောက်ချားပြောမိရပါပြဆက်ပြရဲ့ညီပြီထပ်ပြီးစီမံစရာလေးတွေအမိုးတင်စရာလေးတွေလုံအောင်စို့စိတ်ကောက်မနေပါနဲ့ကွယ်ဟုစာရေးပေးခဲ့၏နောက်တစ်နေ့သွားပြန်တော့ခင်နှင်းနုအဖျားတက်တာသဖြင့်စာတို့ကလေးပြန်ရသည်မှာဆရာဟာ2ယောက်တည်းခေါ်ပြီးပါရိုက်တောင်ခံမဲ့တပည့်မန်းတည့်ရက်နဲ့လူတွေထဲမှာအဆက်ခွဲရက်တယ်အဲ့ဒီနေ့ကဇက်တိုက်တာလာကြည့်တဲ့သူတွေလည်းအများကြီးပဲကျမသိရှက်တာပဲကျမကိုသူတို့ကမီးရောင်ဘက်စောစောကလှည့်ပြီးမမော့မိရတော့နှကန်းထူကြီးပြရမှာရှက်လို့ခွက်တာလို့ပြောနေကြမှာတော်ပါပြီဆရာရဲ့ကျမလည်းမန္တလေးပဲပြန်มาတော့မယ်ကျမအမေရဲ့တွဲပိုးလုံကြီးဆိုင်ပဲပြန်ဖွင့်มาတော့မယ်တို့လျင်ပြသည့်ရက်ရောက်လာလျင်ပြင်၍ကြော်ညာရ၏2ရက်ရွှေ့လိုက်ရ၏ဤ2ရက်တွင်းမှာခင်နှင်းနုကိုရအောင်ခေါ်နိုင်လျင်ခေါ်သို့မဟုတ်လူသိရှာရတော့မည်သည်ကုမ္ပဏီကလူကြီးများကတော့လူသိရှာစေခြင်းပြီလူသိဆိုသည်မှာအစိမ့်သက်သက်မဟုတ်ပဲတခြားကြော်ကြားသောမင်းသမီးတယောက်ကိုဝေပုံပေး၍ခေါ်ယုံသည်ဒီမိမမာနကြီးလာတာသွားပါစေဗျာဟုဆိုကြ၏သို့တော့
ဆရာတန့်သည်သူ့တာဝန်မကင်းဟု၍စိတ်လဲမတန့်သည်ကတကြောင်ခင်နှင်းနုကိုတကယ်တော့လက်မလွတ်နိုင်သည်ကတကြောင်ခင်နှင်းနုနှင့်မိမိပါကြော်ကြားမိပြဆက်ရည်လိုယုံကြည်သည်ကတကြောင်အစီအစဉ်ပြရသည်ကိုမနှိမ့်မြုပ်နိုင်သည်ကတကြောင်စသည်တို့ကြောင့်ခင်နှင်းနုကို2 ရက်အတွင်းရအောင်ခေါ်ရင်ဆုံးဖြတ်၏သို့တော့ခင်နှင်းနုနှင့်မတွေ့အောင်တနည်းတစ်ဖုံလုပ်ရအောင်မည်သို့လျင်ဆရာတန့်၏အိမ်၌ဧည့်ခံပွဲတစ်ခုကျင်းပသည်ချစ်မောင်လေးပြဆက်ကိုကြိုပွဲဟုခေါ်လူကခေါ်နိုင်သည်ဟုကြေညာသည်ဧည့်ခံပွဲ၌ပြဆက်မင်းသမီးခင်နှင်းနုကပြဆက်တချင်းတင်များဖြင့်တီဆိုဧည့်ခံပါလိမ့်မည်ကြွလာသောပြည်သက်များအားကြာစံကြီးခောက်ဆွဲလက်ဖက်ရည်ကိတ်မုတ်မျိုးစုံနှင့်ရေခဲမုတ်တို့ကိုကျွေးမွေးမည်ဖြစ်ပါကြောင်းဆရာတန့်၏တွင်တင်ချက်ဖြင့်ပြဆက်သမားအပေါင်းကဧည့်ခံပွဲကိုခင်နှင်းနုချော့ပွဲဟုသူနာမပေါက်မချင်းကြွကြော်လျက်ရှိနေကြရာတနေ့မကုန်ခင်လျင်ပင်ခင်နှင်းနုသည်အကြောင်းဆောင်ကြကဖျားနာရမှလုံးဝတက်တာလာပြီးခေါင်းဖိနိုင်ရေချိုးနိုင်၏ဝရန်တာတို့ထွက်နိုင်၏အရေးရောင်ပြနိုင်၏သို့သောသူ့မျက်စိများမှာနှီးရဲမိုးမောက်နေသည်သို့သောမနှက်ပြန်ပွဲရဲ့အမိတော့အယောင်လျော့သွားပေလိမ့်မည်ဧခံပွဲ၌ခင်နှင်းနုသည်ပျော်ရွှင်စရာကိုကြီးတွေ့လေသည်သူသည်လာသမျှမိန်းမအပေါင်းတွင်အလှဆုံးဖြစ်နေသည်ကိုတွေ့၏သူ့အတွက်တသက်လက်ဆောင်ပို့လွှတ်လိုက်သောပြင်သစ်ရွှေကြီးလုံကြီးလောက်ကောင်းသောလုံကြီးကိုဘသူမျှဝတ်မလားသူဝယ်ထားသည်မဝတ်ရ၍ကိုယ်တိုင်မင်္ဂလာဆောင်မှပဲဝတ်ရတော့မည်ဟုစိတ်ကူးရသည်ပိုးနိုင်လွန်ပါလျက်လျက်ကြောက်နေကြောက်ပြားစီ၍ရွှေချီထိုးထားသည့်အင်ကြီးကိုလည်းမတိကျွမ်းသောမိန်းမများကပင်ဘယ်ကဝယ်သလဲလှလိုက်တာစသဖြင့်မေးရသည်ပြဆက်ယူကောလိပ်ကျောင်းသားတူအမေရိကန်မှပို့လိုက်သည့်ရွှေလက်ပွေအိတ်ကလည်းတွဲလွဲကင်ဆွဲလိုလွဲလိုကောင်းလာသည်သူ့ကိုယ်လုံးကိုယ်တွေကလည်းကြွရွာသည်ဒါတွေထက်သူသည်ယနေ့မျက်နှာချဲလေကဟန်အကြကြီးကြသည်ကိုသိရသည်သူ့မျက်နှာကလေးသည်နှင်းစီဝင်ကလေးလိုလန်းဆက်လျက်ရှိပြီးယောက်ျားတကာကသူ့ကိုငေး၍ခံစားရ၏သူသည်မျက်နှာကမျက်လုံးမျက်ခုံးနှင့်နှာတံအလှကိုအဖော်ကြီးဖော်ထား၏ချဲလေသည့်ဆေးများကိုတက်ရက်အောင်အထက်တရာမျှပြင်ဆင်ခဲ့သည်ငကိုအလှနှင့်တူအောင်ကြိုးစားထားသေးသည်ဒါကတော့မွေးကလေးကပါသည့်သူ့ညံအမြင်ကလေးသည်ဒီညဖို့သူသည်သွေးထွက်ခံ၍ခွဲစိတ်ရလဲလှပအောင်အခွဲစိတ်ခံမိသည်နှကန်းသူ့ရဲ့ရာဇဝင်ရိုင်းလာတဲ့နှကန်းကိုတော့အရှက်နာမပြေနိုင်သည်ဖြစ်၍တမင်ရွဲ့ကျင်တော့လဲမရွက်ရဲပဲစိုးလေးရှိသည့်အတိုင်းထူထူပင်မစိုးတော့ပဲနှခိုနှကန်းရှိုံသာစိုးလိုက်ရာတမျိုးထူးဆန်း၍ကြည်နေမကြသဖြင့်နှကန်းပါကလေးစုနေတယ်လို့ထင်ရတော့၏သို့တော့ယခုလိုနှကန်းထူမကတမင်ရွက်၍နှကန်းထူထူမစိုးရဲပဲမာနချလိုက်ရသည့်အတွက်ဆရာတန့်ကိုပင်တသက်မကျေနိုင်မှုအကျိတ်ခဲထားမိလေသည်ဆရာတန့်ကတော့သူ့ကိုလှသည်ဟုတဖွာဖွာချီးမွမ်းကအနားမှမခွာလျာတော်ပါပြီဆရာရဲ့ကျမကလေးလေးမဟုတ်ပါဘူးဟုပြောလိုက်ရ၏သို့တော့ဆရာတန့်၏မျက်လုံးများသည်ခါတိုင်းလိုမဟုတ်ပဲနည်းနည်းရဲလွန်လာသည်သူရဲ့ပါလွာသောအင်ကြီးအောက်မှဂဒီပါပန်းထိုးဘော်လီကိုလည်းခဏခဏကြည့်သည်ဆရာတန့်ဟာမူးနေတဲ့နှစ်လဲတူသည်ခုနအရက်နှံ့ရတာအော်ဟုတ်သားပဲသူ့စီကပဲဆရာတန့်ကသူ့ပခုံးသားများကိုအင်ကြီးပေါ်ကနေပုတ်တက်နေတတ်ရာခင်နှင်းနုသည်ပြဆက်မင်းသမီးမို့မဆန်းတော်လဲနည်းနည်းရားသလိုသည်သို့လျင်ဧခံပွဲလူစီချိန်၌စိတ်လှုပ်ရှားသလိုဖြစ်ခါတချင်းဆိုပြီးချင်းအပြင်သို့ထွက်ခဲ့၏ခြံထဲ၌ပန်းနှံမှု၏လရောင်မရှိမီးရောင်များတကားပရင်းများမှအဖျားလိုက်ထွက်၏စိတ်နှဲငယ်ကြည်လင်လာစေဆရာတန့်သည်သူ့အနားဖြတ်ကနေရောက်လာသည်ကောင်မလေးဟုခေါ်သည်ထို့နောက်တော့ဘာမှမသိလိုက်ပဲဆရာတန့်သည်သူ့၏နှကန်းများကိုနမ်းလျက်ရှိသည်မင်းကလေးမသိဘူးလားကွယ်ဒီလောက်နူးညံ့တဲ့နှကန်းလေးတွေပူနွေးတဲ့နှကန်းလေးတွေကိုဘယ်သူမုန်းမှမလဲဟောဒီလိုလုံးလုံးကလေးထွေးကလေးနေလို့ဝေးလို့ရနေတယ်ဆိုတာမသိဘူးလားယင်တကယ်တော့မိန်းမတကာကနှကန်းပါရှာပါတိုင်းမနာလိုစကားပြောပေမဲ့ဒီလိုဖောင်းချွားတဲ့နှကန်းမျိုးမှယောက်ျားတွေမှတ်တာသိကြပါတယ်ခင်နှင်းနုသည်တတိယလာပြီးတည်ငြိမ်စွာဆရာမူးနေပြီထင်တယ်ပြီးတော့ဆရာမလဲတားကြီးမယားကြီးနဲ့မတော်ပါဘူးဟုပြောလိုက်သည်ပြီးတော့နှကန်းကိုလက်ကင်ပွားနှင့်တို့ကအိမ်ထဲပြန်ဝင်သွားသည်ကြံရစ်ခဲ့သည့်ဆရာတန့်ကရုတ်တရက်ပြန်မဝင်သေးပဲမျှော်ကြည့်လိုက်ရာခင်နှင်းနုသည်စမ်းစရာခုံ၌ထိုင်ကတချင်းဆိုသာပြုသည်ကိုတွေ့၏သူ့မျက်နှာကလေးသည်အဝင်းပါကြီးဝင်းပါနေ၏နှကန်းများသည်တွေ့မြင်နေကြလို့စူတူတူမဟုတ်တော့ပဲပြုံးရွှင်ပေါ်ပါနေသည်ခင်နှင်းနု၏ဆိုသံထွက်လာကအင်မတန်ကြည်လင်သောအတန်ဖြစ်သည်ကိုသိရ၏စောစောကလိုအောင့်တသက်နှင့်ကျိုးလျှော့သောစောင်းတန်ထုံသလိုမဟုတ်
ဆရာတန့်သည်သက်ပြင်းကြီးတစ်လုံးချလိုက်လေဒါမနှက်ဖြန်ကြရင်ညကမူးနေလို့ပါလို့တောင်းပန်ရအောင်မပေါ့လေဒါပေမဲ့ပြဆက်တော့တပတ်ခါရုံမတင်ခင်တချီတိုက်အောင်မှအမလီမတ်ချောပါဇက်ကကြာစံကြီးဟင်းနဲ့နမ်းလိုက်တာငါပါလဲစီရီပေးနေပြီထင်ပါရဲ့ဟုတွေးလေကျေးဇူးတင်ပါတယ်ရှင်စာရေးဆရာမကြီးရေးသားထားတဲ့နှကန်းထူမဆိုတဲ့ဝတ္ထုတိုလေးကတော့ဒီနေရာမှာပဲအဆုံးသတ်ပါပြီရှင်ဒီဝတ္ထုတိုလေးကိုနားထောင်ပြီးဘလို့အတွေးခံစားချက်တွေရရှိနေလဲဆိုတာကိုကွန်မန့်လေးမှာမျှဝေပေးခဲ့ကြပါဦးရှင်